iOS 16.2 မှာပါဝင်လာတဲ့ app တစ်ခုဖြစ်တဲ့ Freeform App လေးတွေက feature လေးတွေကိုအသုံးပြုပြီးတော့ creative ဖြစ်မဲ့ကိုယ်ပိုင်ပုံနှိပ်တာလေးတွေကိုစိတ်ကြိုက် customize လုပ်လို့ရတယ်နော်စာသား font လေးတွေကိုစိတ်ကြိုက်ရွေးချယ်နိုင်တဲ့အပြင် shape လေးတွေကိုလည်းစုစုံလင်လင်ရွေးချယ်နိုင်မှာဖြစ်ပါတယ်ရွေးချယ်မှုတွေကိုလည်းစိတ်ကြိုက်ပြုလုပ်နိုင်တဲ့အပြင် file နဲ့ Photos app တွေကပုံလေးတွေကိုပါထည့်လို့ရအောင်မှာဖြစ်ပါတယ်အားလုံးပြီးသွားလို့ပြန်ပြီးတော့ share ချင်ရင်လည်းအပေါ်ဘက်နားလေးက share button လေးနဲ့အလွယ်တကူ share လိုက်အောင်မယ်နော်။ဒါဆိုရင်တော့ iOS 16.2 ရဲ့ Freeform App လေးနဲ့ကိုယ်ပိုင်ဖန်တီးမှုတွေကိုပုံဖော်နိုင်ဖို့အတွက်အခုပဲစမ်းသုံးကြည့်လိုက်တော့နော်။ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။